မာကုခန်းကြီး7အငယ်22မာကု7အငယ်22အငယ်20ကနေစပြီးတော့ဖတ်ကျက်စာအုပ်မရှိတဲ့သူတွေအသင်းတော်မှာအခမဲ့တောင်းလို့ရပါတယ်နော်ခါမဲ့တောင်းလို့ရဆရာဂျုံဘုခိုင်ဗမာလမ်းပြဂျုံဘုခိုင်နော်ငွေရှိလဲဆရာတယောက်တောင်းပြီးလို့ရပါတယ်ဒါပေမဲ့သူများအတွက်တော့တောင်းလို့မရဘူးကိုယ့်အတွက်တောင်းလို့ရမရှိဘူးဆိုရင်ပေါ့နော်မရှိဝယ်တဲ့ရောင်းတဲ့ကျန်းစာကိုရှိတယ်အလကားအခမဲ့ပေးတဲ့ကျန်းစာကိုရှိတယ်မျိုးမျိုးပဲပေါ့ quality ကတူတူပါပဲနော်တူတူအငွေနဲ့ဆက်ကဆက်ပါပဲနနေ့အချိန်တွင်လမ်း၌သွားကြစဉ်သင်္ဘောတဖန်းပင်သည်အမြင့်မှဆ၍ခြောက်သွေးလျက်ရှိသည်ကိုမြင်ကြ၏ပေတျုသည်တတိယလျင်အရှင်ဖျားကြည်တော်မူပါချိန်တော်မူသောချိန်တော်မူသောသင်္ဘောတဖန်းပင်သည်တွေ့ခြောက်ပါပြီတကားဟုလျှောက်လေ၏22ကိုဆရာပဲဖတ်မယ်ယေရှုကလည်းသင်တို့သည်ဖျားသခင်ကိုယုံကြည်ခြင်းရှိကြလော။ယေရှုကလည်းသင်တို့သည်ဖျားသခင်ကိုဖျားသခင်ကိုယုံကြည်ခြင်းရှိကြလော။ငါအမှန်ကန်ဆိုသည်ကားအကျဉ်သူသည်ပြစ်မှားသောစိတ်နှင့်ကင်း၍မိမိဆိုသည့်အတိုင်းဖြစ်မည်ဟုယုံကြည်လျင်ယုံမှားသောစိတ်နှင့်ကင်း၍မိမိဆိုသည့်အတိုင်းဖြစ်မည်ဟုယုံကြည်လျင်ထိုတောင်ကိုနေရာမှရွေ့လော့ဟုပင်လယ်၌ကျလော့ဟုဆိုလျင်ထိုသူဆိုသည့်အတိုင်းဖြစ်လိမ့်မည်ထိုကြောင့်ငါဆိုသည်ကားသင်တို့သည်ဆုကျေးဇူးကိုရမည်ဟုယုံကြည်သောစိတ်နှင့်ဆုတောင်းသမျှတို့ကိုရကြလိမ့်မည်သခင်ယေရှုပြောတဲ့စကားကိုသေချာကိုင်ကိုယ်စဉ်းစားမယ်ဆိုရင်ဖခင်သခင်ကိုယုံကြည်ကြလို့သခင်ဖခင်ကိုယုံကြည်ကြလို့လို့မပြောပဲနဲ့သခင်ခရစ်တော်ကဖခင်သခင်ကိုယုံကြည်ကြလို့ယုံမှားသောစိတ်ကင်း၍ယုံလျင်ဆိုဒီနေ့ဘုရားသခင်ရဲ့စကားတော်ဘုရားသခင်ကိုကျွန်တော်ဘယ်လောက်သိတယ်လဲလူတစ်ယောက်ကိုအာမခံတယ်လို့ပြောလာတဲ့အခါမှာအထူးသဖြင့်တော့သင်ဟာအရာရှိဖြစ်လာပြီးလူကြီးတစ်ယောက်ဖြစ်လာပြီးသင်ဥစရာတစ်ပါးဖြစ်လာပြီးနေရာတစ်ခုပေါ့နော်သင်ဒီသူတပားတွေကသင်စီမှာလာပြီးတော့မှဒီလူကိုသင်ယုံသလားယုံကြည်ချက် recommendation လို့ခေါ်တာပေါ့ထောက်ခံစာလေးရေးပေးပါလို့တောင်းဆိုတတ်တယ်အဲ့တော့ရေးတဲ့စနစ်တွေအများကြီးရှိတယ်ဒီလူကိုငါစိတ်ချပါတယ်လို့ပဲရေးအားလုံးကိုစိတ်ချတာမဟုတ်ဘူးရေးတဲ့စနစ်ကလေးသူကအပေါင်းလက္ခဏာရေးပေမဲ့ပညာပါတယ်အကုန်မပါတဲ့စကလုံးတွေရှိတယ်။နော်အဲ့ဒါဆရာတို့သင်ရတယ်။လူတစ်ယောက်ကိုအစွမ်းကုန်ယုံပါတယ်အကုန်ယုံငွေချေးနဲ့ပတ်သက်လို့ယုံရတယ်။အဲ့တော့ယုံပါတယ်လို့ရေးလိုက်ရင်ဒီလူကငွေချေးနဲ့ပတ်သက်လို့ယုံရတယ်ဆိုရင်စကလုံးမပါဘူး။ဆိုတော့နောက်ဆရာကနောက်ထပ်အလုပ်ရှင်တယောက်ကဖတ်လိုက်ရင် तू သိတယ်။ငွေနဲ့ပတ်သက်ရင် तू အာမမခံထားဘူးပေါ့။နော်အလုပ်နဲ့ပတ်သက်ရင်ယူသားတယ်ပေါ့။ तू ယူသားတယ် honest ဖြစ်တယ်ပြီးတော့မှ financially clear ဖြစ်တယ်အဲ့လိုအဆက်ကလေးတွေကိုထက်ထက်ရေးတဲ့ပုံကသင်ကိုဘလောက်သိတယ်လဲဆိုတဲ့အပေါ်မှာရေးတာဖြစ်တယ်အာမခံတယ်ဆိုတာကသင်သူ့ကိုဘလောက်သိတယ်လဲဆိုတော့အာမခံတာဖြစ်တယ်ဒီနေ့သခင်ခရစ်တော်ကဖခင်မီးတော်ကိုသူသိတော်ကြောင်းဖခင်မီးတော်ရဲ့အစွမ်းတတ္တိဖခင်မီးတော်ရဲ့နှလုံးသားဖခင်မီးတော်ရဲ့တကူဘလောက်ကြီးတယ်လဲဆိုတော့သူသိတယ်သခင်ယေရှုကသင်တို့ဒီဖခင်သခင်ကိုယုံကြည်ပါလို့ပြောတဲ့အခါမှာ
ဒီနေ့ကျွန်တော်အသက်တာထဲမှာအဲ့ဒီဘုရားကိုသင်ဘယ်လောက်သိတယ်လဲလို့ဆိုတဲ့အရာကသင်ယုံကြည်ခြင်းကိုပြောတာဖြစ်တယ်ယုံကြည်ခြင်းဆိုတာကတိဆောက်ရတယ်လို့ပြောတယ်မှန်တာပေါ့တိဆောက်ရတာပေါ့လူတယောက်ကိုသင်၃ရက်ပဲတည်သေးတယ်သူ့ကိုယုံတယ်ဆိုတဲ့စကားလုံးကမဖြစ်နိုင်ဘူးလေနော်ဟုတ်လားသူ့ကိုကာလတစ်ခုတည်လာတယ်သူနဲ့လက်တွေ့ဆန်တယ်မိသဟာယရှိတယ်သူ့ကိုသင်အလုတ်ခိုင်းပူတယ်အမှုလေငွေနဲ့ပတ်သက်လို့အလုံးနဲ့ပတ်သက်လို့စကလုံးနဲ့ပတ်သက်လို့တချို့စကားမလုံးတဲ့လူတွေလည်းရှိတယ်နော်သူ့ပေးလိုက်ခါမှပဲဇလန့်ပြီးသွားတာလို့သဘောဆိုအဲ့ဒီတင်ရတွေကတည့်ရဲ့ယုံကြည်ခြင်းကိုတိဆောက်တာဖြစ်တယ်ဒီနေ့တင်ဖရာသခင်ကိုတိကျွမ်းသောသူရဲ့အသက်တာဘလောက်ရည်ကြည်တယ်လဲယောဟန်၁၆မှာတစ်ချက်ကလေးပြောတာရှိတယ်ယောဟန်၁၆ငါတော့ယောဟန်စကနေငါတော့ထာဝရအသက်ဟူမူကားမှန်သောဖရာသခင်ဆိုထာဝရအသက်လို့သင်ရပြီဆိုရင်ထာဝရအသက်ကတော့ကျွန်တော်သခင်ခရစ်တော်မိမိရဲ့ကယ်တင်မရှင်ဖြစ်ယုံကြည်လက်ခံတဲ့အခါမှာထာဝရအသက်ရဟုတ်ပြီနော်ထာဝရအသက်ရတယ်ဆိုတဲ့ပုံကိုယ်ကိုဖះကဘာဖြစ်စီခြင်းတလဲဆိုတော့ထာဝရအသက်ရတဲ့လူဟာတိကျွမ်းတဲ့အခွင့်ကိုရပြီလို့ပြောတာဖြစ်တယ်တချို့လူကတချို့လူမှာကောင်းတဲ့အားပါတဲ့အချက်ရှိတယ်သူနဲ့တိကျွမ်းပိုးတဲ့လူတွေကိုသူတစ်သက်လုံးတိသွားအောင်သူဆက်ပြီးထိန်းထားနိုင်တယ်နားလည်လားမသိနော်ဟိုသူတိကျွမ်းလိုက်ဒီလူနဲ့သူဒီမှာတိကျွမ်းလိုက်တယ်နောက်ထပ်၅နှစ်လေလဲဒီလူနဲ့သူကဆက်ပြီးတိကျွမ်းနေတယ်တော့ရှောက်သူကတိကျွမ်းတယ်ဆိုတော့အဲ့တော့သူ့ရဲ့တိကျွမ်းခြင်းလူတွေကများများလာတာပေါ့တချို့ပုံကရတချို့ပုံကကျတော့တိကျွမ်းပြီးတော့သုံးပတ်ပဲခံနေပြတ်သွားရောအဲ့တချို့တိကျွမ်းတယ်ဟာမဖြစ်ဘူးကွာဆိုပြတ်သွားတယ်လူလည်းရှိတယ်လေနော်ဆိုတော့တိကျွမ်းခြင်းဆိုတာကသင်ကသင်ကိုတခြားလူတွေအများကြီးတိတာကိုဆိုတာမဟုတ်ပဲねအဲ့ဒီဘုရားရဲ့ကောင်းမြတ်ခြင်းကိုသင်ဘလို့တိတယ်လဲလို့မေးတာဖြစ်တယ်ဆိုတော့တဆူတည်သောဘုရားသခင်ကိုတော်ကို၎င်းစေလွတ်တော်မူသောယေရှုခရစ်ကိုလောတိကျွမ်းခြင်းပေတည်းလို့ပြောပါတယ်ဆိုတဲ့ထာဝရအသက်ကိုရတော်သူဟာအဲ့ဒီဘုရားကိုတိကျွမ်းရတဲ့အခွင့်ရှေးတော်မကိုတိုးဝင်ရတဲ့အခွင့်အဲ့ဒီဘုရားနဲ့နှွေးထွေးစွာနေရတဲ့အခွင့်အဲ့ဒီဘုရားရဲ့ကောင်းမြတ်ခြင်းတွေကိုလေ့လာရတဲ့အခွင့်အဲ့ဒီဘုရားကတင့်ကိုဘလောက်ချစ်တယ်လဲဆိုတော့တင်သိရတဲ့အခွင့်ကိုပေးတဲ့ဘုရားဖြစ်တယ်တော့ယုံကြည်သူဖြစ်ပြီဆိုရင်အရေးသိကြီးတယ်နော်တချို့ကယုံကြည်သူဖြစ်တော့နှစ်ချင်းမင်္ဂလာဗတ္တိဇာမင်္ဂလာစာတဖြစ်ရသွားတာပေါ့တော့ဘွဲ့ရတယ်လို့ပဲနော်ငါဒီလောက်ပဲရပဲဆိုပြီးသွားတဲ့ခါမှာတော့အဲ့ဒါသူငယ်တန်းလေးနော်အမကျောင်းဝင်ခွင့်ပဲရသေးတယ်တကယ်ဆိုတော့ကျောင်းဝင်ခွင့်ရပြီဆိုရှင်ကျောင်းမှာသွားပြီးပညာသင်ခွင့်ရတယ်လူလို့ပြောလို့ရတယ်မဟုတ်ဘူးလားဆိုတော့ကျောင်းဝင်ခွင့်ရောက်လာတဲ့သူကကျောင်းမှာရှိတဲ့ပညာကိုရအောင်ယူသွားတဲ့သူဟာတစ်ချိန်မှာတိုးတက်နေတဲ့ပညာဆိုတဲ့အသိဉာဏ်တွေးခေါ်ခြင်းတွေးတောခြင်းအရာတွေအားလုံးကဒီနေ့ကျွန်တော်ရဲ့လူဘဝကိုအများကြီးဆွဲတင်တယ်လို့ပဲအဲ့ဒီဖယားကိုတိကျွမ်းခြင်းဟာထာဝရအသက်ကိုပြောတာဖြစ်တယ်ဆိုတော့ထာဝရအသက်ရသောသူဟာဖယားကိုတိကျွမ်းခြင်းပညာဒီအဲ့ဒီဖယားကိုဘယ်လောက်တိတယ်လဲလို့မေးတဲ့အခါမှာသခင်ယေရှုကပြောတယ်မင်းအဲ့ဒီဖယားသခင်ကိုမင်းယုံပါတဲ့ဒါတော့ဖယားသခင်ကိုယုံပါလို့ပြောလာတော့ကြောင်းပြီးတော့သူဘာပြောလဲဆိုတော့သင်ဆိုသည့်အတိုင်းယုံမသောစိတ်နဲ့ကင်းပြီးမှမိမိဆိုသည့်အတိုင်းဖြစ်မယ်နခုရှိတယ်တခုကကိုလိုချင်အောင်ရှောက်ဆုတ်ခိုင်းတာလားမဟုတ်ဘူးအဲ့ဒီဖျောက်တည်သူ့အလိုတော်သူတည်တယ်လေဟုတ်လားမဟုတ်လားအဲ့ဒီဖျောက်တည်တည်ကျွမ်းလာတဲ့ခါမှာသူ့ရဲ့အလိုတော်သူတည်တယ်လေအဲ့ဒီအလိုတော်နဲ့တည့်အလိုတော်နဲ့တွဲသွားတဲ့အခါတိုင်းတစ်ခါတိုင်းမှာဒါကဖျားသခင်ရဲ့အလိုတော်မှတည်တဲ့အခါမှာသင်ပြောတဲ့စကားသင်လှုပ်ဆောင်တဲ့အရာအားလုံးကဖျားသခင်ကပြန်လဲအဖြေပေးဖို့ရန်အတွက်အစဉ်သစ်ဖြစ်နေတယ်ဆိုတော့ပြောတာဖြစ်တယ်တရားတော်ကိုနိညာပပဆင်ခြင်းအောင်မိတော်သူသည်အချိန်တန်တဲ့ခါမှာအတီးတီးလိမ့်မယ်လုတ်လီသမျှမအောင်မြင်မယ်ဆိုတော့ဘာလို့လုတ်အောင်မယ်လို့ဆိုတော့ခေါင်းစဉ်လေးတော့ရှိတာပေါ့ဒါမဲ့တကယ်တော့ထိုဖခင်နဲ့နှုတ်ကပါတော့နိညာပပဆင်ခြင်းအောင်မယ်ဆိုသူ့ရဲ့တရားတော်ကကျွန်တော်အသက်တာထဲမှာ guideline ဖြစ်သွားတယ်လုတ်ရမယ်ကျွန်တော်တည်တယ်မလုတ်ရရောကျွန်တော်ကောင်းတည်သွားတဲ့အခါမှာအဲ့ဒီဖခင်ကတင့်ကိုအဲ့ဒီနီးနဲ့ဆွဲတင်ခြင်းနဲ့ဖခင်ပဲတော့ဖခင်သခင်ကတင့်အသက်တာထဲမှာตา၍လုတ်တက်ကောင်းသောအရာကိုပေးတတ်တဲ့ဘုရားဆိုတော့ကျွန်တော်သိဖို့လိုတယ်။
မမျော်လင့်သောအရာကိုလည်းပေးတယ်လို့ဝန်ခံလို့ရတယ်ဒီထဲမှာရှိတဲ့ယုံကြည်သူအယောက်တိုင်းအတွေ့အကြုံဖြစ်မှာပေါ့နော်တွေ့ကြုံရှိပါတယ်လူတိုင်းရှိတယ်ကျွန်တော်သိတယ်သင်ဘုရားကိုစရတဲ့ကာလမှာသင်မထင်မှတ်တာတွေဘုရားရှင်သင်ကိုပေးလာတယ်ကာလကြာလို့ရှိရင်လည်းသာ၍မထင်မှတ်တာတွေကိုပူပူပွေးတော့ကိုမျော်လင့်တာတဲ့ပူပူပေးတဲ့ဘုရားဖြစ်တယ်ဟုတ်လားမဟုတ်လားတတော်တင်းတို့သက်တာထဲမှာနှိမ့်ချခြင်းရှိလာတယ်အာဘုရားကျေးဇူးတင်တဲ့နှလုံးသားရှိလာတယ်အာဘုရားတွေကိုကိုယ်ွယ်ခြင်းအာကိုခြင်းတွေပုံများလာတယ်ဒါတွေအားလုံးကဘုရားသခင်တက်တည်တယ်ဆိုတော့ဒီနေ့အဲ့ဒါတွေအရာခတ်သိန်းကတင်တီဘုရားသခင်ကိုဘလောက်သိတယ်လဲဘုရားဘလောက်ဘုရားရဲ့ကောင်းမြတ်ခြင်းကိုနားလည်ဖို့လိုတယ်ဟေဘရဲစတိကတော့ဒီလိုပြောတယ်မလားယုံကြည်ခြင်းဆိုတဲ့အကြောင်းကနော်ဟေဘရဲ7မှာတစ်ချက်ကလေးကြည့်အောင်ဟေဘရဲအခန်းကြီး7ယုံကြည်ခြင်းသည်ပျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်တယ်ဆော့ပြန်ပြောမယ်ယုံကြည်ခြင်းဆိုတာမျက်မှောက်ပြုထားတယ်ယုံကြည်ခြင်းဆိုတာမြင်ထားတယ်ယုံကြည်ဆိုတာအခုဖြစ်တယ်ယုံကြည်ဆိုတာမျက်မှောက်ပြုထားတယ်ပုံဖော်ထားတဲ့အရာကိုသင်မြင်ထားတာဖြစ်တယ်အိမ်မဆောက်သေးဘူး blueprint လို့ခေါ်တဲ့အိမ်ဆောက်တဲ့ပုံစံဆွဲပြီးသွားတဲ့အခါမှာငါဒီအိမ်ကိုဆောက်မယ်ဆိုတာကအိမ်တော့မဖြစ်သေးဘူးဒါပေမဲ့ blueprint လို့ခေါ်တဲ့အရာပေါ်မှာသင်မြင်ထားပြီးသားဖြစ်တယ်ဆိုတော့ engineer ကဆောက်တဲ့အခါမှာသလကောင်ပိုင်ရှင်ကဆောက်ခိုင်းတဲ့အခါမှာသလကောင်မကြာခင်မှာဒီပုံအတိုင်းဖြစ်လာမယ်ဆိုသင်သိထားပြီးသားဖြစ်တယ်ဘာလို့သင်မှာ blueprint ဆိုတဲ့အရာရှိတယ်တဲ့ director Zokoko နဲ့စကားပြောတယ်เสียดูตอดาปออูลีเดไดเรคเตอร์ริยาเดดีสคริปต์ตะคูลงเยปี้ตัวอสะเนอซงเยปี้ตัวเยตู้เยคอมพิวเตอร์มาอซงปอณีปี้เลเดจ้ามามินซาอไยเป้คันคาเหมียงเนเป้จาๆบาเป้ผิผินอซงมาตูอ่ะซอตูกะจนอกะเดไดเรคเตอร์ผิดตัวจองเนจนออสะแลตีเดอะลาแลตีเดอซงแลตีเดตะไบเนจนอเมียนเนเลเดဆိုဘုရားသခင်ကအစလည်းအဆုံးမြင်တယ်ဆိုတော့ကျွန်တော်တို့အဲ့လိုတွေးလို့ရတယ်ဆိုပြီး तू ပြောတဲ့ခါမှာအော်ဟုတ်သားပဲနော်။ဟို तू ကဒရိုက်တာဆိုတော့သိလားမလား။ဂျားထဲမှာဖြစ်တာတွေလည်း तू တွေ့ကြတယ်လေ။တပြိုင်တည်းတော့ရုပ်ရှင်တကားကို तू က तू လောက်တာဟုတ်။အစနဲ့အဆုံး तू သိလားမသိဘူး။ဂျားထဲမှာအော်ကျွန်တော်ကဂျားထဲကပုတ်ကူဆိုလို့ရှိရင်ကျွန်တော်မသိဘူးလေနော်။ဂျားထဲမှာပဲဝင်ကသွားတဲ့ပုတ်ကူကတော့တစ်ခုလုံးသိချင်မှသိမယ်။ဒါပေမဲ့ဒရိုက်တာဒီနေ့ဘုရားသခင်ကလည်းသင်ရဲ့အစအလေအဆုံးကိုသိတော်မူသောဘုရားဖြစ်တယ်။အာမင်။ဆိုတဲ့ကိုယုံကြည်ခြင်းနဲ့ပတ်သက်လာလို့ပြောတဲ့ခါမှာယုံကြည်ခြင်းသည်မျော်လင့်သောအရာတို့ကိုမျက်မှောက်ပြုထားတယ်။ဆိုတင်ဘုဒ္ဓကိုယုံတယ်ဘုရားကိုယုံတာ။ဘုရားသခင်ကိုယုံထားတဲ့အသက်တာဟာအဲ့ဒီယုံကြည်ခြင်းနဲ့သင်ပုံဖော်ထားလို့ရတယ်။သင်ဒီနေ့မဖြစ်နိုင်တဲ့အရာကိုဖြစ်အောင်ဖြစ်စေတဲ့နှလုံးသားဟာအဲ့ဒီယုံကြည်ခြင်းတော့ယုံကြည်ခြင်းဟာစိတ်နှလုံးကင်းမဲ့ပြီးတော့မှကင်းမဲ့သောစိတ်ဘုရားကိုအပြတ်ယုံတဲ့သူကျွန်တော်မှဟိုမြန်မာပြည်မှာအသင်းတော်ကညီမနှစ်ယောက်ရှိတယ်သူတို့ကဆူတောင်းတာတွေကတခါချင်း odd ပေါ့နော်သူများတွေမထင်မှတ်တာတွေအတင်းဆူတောင်းခိုင်းတဲ့ညီမနှစ်ယောက်ရှိတယ်သူတို့တွေအော်တော့လဲအမြဲတမ်းပဲဟိုနောက်တယ်ပေါ့အာဘာတွေတောင်းခလမ်းလဲဒီညီမနှစ်ယောက်ကလည်းမဖြစ်နိုင်တဲ့တောင်းခိုင်းနေဆိုပြီးမှဆူတောင်းစီဝေးမှာလေဒါပေမဲ့သူကအမြဲတမ်းတောင်းခိုင်းတယ်ဟာလာထားပါတော့ဥပမာဆိုရှယ်လက်ခစ်တုန်းကမြေတွေကျော်လို့ရှိရင်အရန်ခက်တယ်လေပြန်ရဖို့ဆိုတော့ဒီလိုမှမြေကျူးကျော်သွားတယ်လို့20လောက်ရှိပြီကျူးကျော်ထားတဲ့ဟောက်အုတ်ခဲဖယ်ပြီးတော့မှအုတ်ခဲတော့မှ chance ရောတော့လုတ်ပြီးသွားပြီဗျာအဲ့ဒါကိုပြန်ဖြိုပြီးတော့ပြန်ဖယ်ပေးရမယ်ဆိုတော့တရားရုံးမှာသွားလို့လျှုံနေသူတို့ဒါသူဆူတောင်းနေတာလေနောက်ဆုံးတော့ဘုရားအပြည့်ပေးလိုက်ရတယ်ပြန်ရွှေ့ပေးလိုက်သွားတော့အဲ့ဒါနဲ့ကျွန်တော်တင်းတော်ထဲမှာပါဟဲ့ဒီညီမနှစ်ယောက်တောင်းလို့ရှိရင်လေသတိထားသူတို့ဘုရားသခင်မျက်နှာသာပေးတဲ့ထဲမှာပါတယ်သူတို့ကတခါကျတော့အဲ့လိုပေါ့ဟိုဒါပေမဲ့သူကမလျှော့ဘူးသူတို့ chance ကိုကြော်နေတယ်ဟိုဘက်လူကမတရားယူထားတာဖြစ်တယ်အဲ့ဒါကိုကိုလိုရှင်မားစားပါဒါပဲလုပ်တာနောက်ဆုံးကျတော့ဟာလာဒီတရားစီရင်တဲ့အတိုင်းပေါ့နော်ဟိုဒီမိုကရေစီကာလဝင်လာတဲ့ခါမှာ10နှစ်တာအတွင်းမှာလေအဲ့ဒါတွေအကုန်ပြန်ရလာတယ်ဆိုတော့ဘုရားသခင်ကတိုက်ပြီးအောင်ပြောင်းပြစ်လိုက်တာဖြစ်တယ်ဟာလေလုယာပြင်ရသွားတယ်သူတို့ဆိုတော့သူတို့ကဘရော့မဆိုဟဲ့ဒီညီမမလုံနဲ့နော်တော့မလုံနဲ့သူတို့ကလေဘုရားသခင်သူတို့မျက်နှာသာပေးတယ်ဘာဖြစ်လို့ဆိုတော့ဘုရားသခင်ရဲ့က
တိတော်ကိုသူတို့အပြတ်ယုံထားလို့ပြသူတို့စိတ်ထဲမှာကအဲ့ဒါသူတို့မြေဖြစ်တယ်သူပြန်ရမှာဖြစ်တယ်သူတို့ဘုရားကိုယုံတယ်ဟာလေလုယာဒီနေ့ကြီးသောအမှုကိုပြုတ်တော်သူဟာသင်ရဲ့အသက်တာထဲမှာလက်တွေ့ဆန်စွာလှုပ်တတ်ဖို့လိုတယ်ဒုတိယချက်ပါပြောမမျော်လင့်သေးသောမမျော်မမြင်သေးသောအရာကိုလည်းသိမှတ်ဆွဲလန်းထားတယ်တဲ့ဆိုသိမှတ်ဆွဲလန်းတဲ့ဆိုကြရေပုံစံထဲမှာမြင်နေတာ vision လို့ခေါ်တယ်အဲ့ဒီ vision ကသစ်စိတ်ထဲမှာရောက်လာမယ်လို့ဝန်ခံနေတဲ့အတွက်ကြောင့်တဲ့ဘုရားကိုသိခြင်းနဲ့ဘုရားသခင်ရဲ့ဂတိတော်နားလည်ခြင်းနဲ့ဘုရားသခင်တတ်ဆွမ်းနိုင်ခြင်းကိုသင်နားလည်လာရင်အဲ့ဒီဘုရားပြောတဲ့စကားပေါ်မှာသင်ရပ်တက်သွားတာဖြစ်တယ်။ဘုရားကိုယုံတယ်ဆိုတာသင်ကအကြီးကျယ်ယုံတာကိုပြောတာမဟုတ်ဘူး။ဘုရားသခင်အာမခံချက်ပေးထင်းတဲ့စကားလုံးသင်ကြားတာဖြစ်တယ်။အာမင်။သင်ပြောတော့ကြည့်ယုံတာကိုပြောနေတာမဟုတ်ဘဲနဲ့ဘုရားသခင်ပြောတဲ့စကားကိုသင်ကအကျွင့်မဲ့ယုံထားတာကိုပြောတာဖြစ်တယ်။တော့အဲ့ဒီဘုရားကိုယုံပါဆိုတဲ့စကားလုံးက तू ဘာပြောသလဲဘလို့လုပ်သလဲဘာနားလဲသလဲတင်တင်နဲ့တိကျွမ်းသလားဆိုတဲ့အပေါ်မှာတဲ့ရဲ့ယုံကြည်ခြင်းကဖြစ်သွားတာပဲဆရာတို့လည်းဒီမှာရောက်လာတဲ့အခါမှာဒီမှာရှိတဲ့ညီကိုမောင်နှမတွေလို့ပါပဲဘဝကိုယုံတာပါပဲနော်ယုံရတာလူတိုင်းယုံရတယ်ကျွန်တော်ဆရာတို့လာတော့ပို့တော်ယုံရတယ်လို့ထင်ပါတယ်ဒီမှာသိပြီးတော့မြန်မာပြည်သားမများဘူးလေနော်ပြီးတော့အားလုံးကအဲ့ခေတ်တုန်းကတောင်ကျော်ပဲများတယ်လေတောင်ကျော်များတယ်အခုလိုမျိုးMOU နဲ့လည်းမရှိဘူးဟလာထိုင်းဘတ်နဲ့နေတဲ့လူလည်းမရှိဘူးဟလာဆရာတို့1990ပတ်ဝန်းကျင်ဆိုတော့လည်းတည်တဲ့တိုင်မှာကျွန်တော်နှစ်ပေါင်း30လောက်ကလာတာလေနော်ဆိုတော့ဖမဆိုပြီးတော့မလဲဟာဖမဆိုတာနဲ့ပဲတော်တော်လေးခက်တာလေစကားပြောတော့ကဖမလို့ခေါ်တော့လူကခံစားနေရပြီဒီမှာနော်အမျိုးစုံပေါ့ဒါပေမဲ့လည်းအဲ့ဒီကာလတုန်းကဆရာတို့ကြုံခဲ့တဲ့ယုံကြည်ခြင်းနဲ့ဒီကိရိတင်တို့ယုံနေတဲ့ကြုံနေတူတူပဲအာမင်သင်တို့အသက်တာထဲမှာအဲ့ဒီလိုမျိုးမြင်တတ်တဲ့အသက်တာသင်ပြောရင်ပြောတဲ့အတိုင်းဖြစ်မယ်လို့ပြောရခြင်းအကြောင်းဟာအချင်းကြီးပြောတာမဟုတ်ဘူးထိုဘုရားကတတ်နိုင်တော်မူသောဘုရားဖြစ်တယ်ဆိုဘုရားရဲ့တတ်နိုင်တော်မူခြင်းကိုသင်ဘယ်လိုနားလည်မလဲနှုတ်ကပတ်တော်နဲ့ကြည်ဖို့လိုတယ်ဘုရားသခင်ကအစွမ်းတတ်တည်တဲ့တတ်နိုင်တော်မူသောဘုရားဆိုတော့ကျွန်တော်အားလုံးလွယ်လွယ်လေးလက်ခံတာပေါ့အနန္တတကုရှင်ဖြစ်တယ်ကြီးမားသောမှုပြုနိုင်တဲ့ကဘာကြီးကိုဖန်ဆင်းတဲ့ဘုရားဖြစ်တယ်လူကိုလည်းချစ်တယ်ဆိုတာရေပူရတယ်ဖြစ်တယ်ဒါမဲ့လေတေချာနားလည်ရမှာနှစ်ချက်ရှိတယ်ယုံကြည်ခြင်းကိုတင့်ကိုတိုးတက်စေမယ့်အချက်နှစ်ချက်ရှိတယ်တစ်ချက်ကတင့်ကိုအယမ်းချစ်တဲ့ဘုရားဆိုတင်နားလည်ဘူးလို့တယ်အာမင်ဘာလို့ဘုရားလုပ်တဲ့အရာတွေအားလုံးကတင့်ကိုချစ်လို့လုပ်ပေးတာဖြစ်တယ်ကျွန်တော်မချစ်တဲ့လူကျွန်တော်မသိတဲ့လူတယောက်ကျွန်တော်လာတောင်းလို့ရှိရင်ကျွန်တော်သိဟုတ်ဆရာတဲ့လူလေတွေလေနော်မပေးချင်ဘာလို့လဲမိကုန်းပူပြန်များများပူမေးလိုက်တာပေါ့ဗျာအဲဘာသုံးမှလဲဘယ်မှာလုံမှလဲဘယ်လိုလုံမှလဲအဆင်ပြေပါမလားအဲ့ဒါအကုန်မေးလိုက်ပြန်မဖြေတော့ဘူးသူကအဲ့ဆိုမပေးတော့ဘူးပေါ့ပြီးသွားတာပဲနော်လင်းတယ်နော်အဲမပေးချင်အဲ့လိုပြောလို့ရတယ်ဟုတ်လားမဟုတ်လားဒါပေမဲ့ချစ်တဲ့လူကြားတဲ့ခါကျတော့ကိုချစ်တယ်ဆိုတော့ तू သိထားတဲ့ခါမှာကိုချစ်တဲ့လူကြားတော့တောင်းရင်ပြေရတာပေါ့ကိုသူ့ချစ်တာဆိုတော့ तू ကလည်းကိုကိုချစ်တယ်ဆိုတာသိထားတဲ့ပုံကိုကယုံကြည်ခြင်းကိုတိုးတက်စေတာဖြစ်တယ်နံပါတ်1သင်ဖခင်မိခင်သင်ကိုချစ်တယ်ပြောစရာမရှိမှန်လားမှန်လားမှန်တယ်သင်ကိုချစ်တဲ့အတွက်ကြောင့်သင်တောင်းတဲ့အခါမှာပေးလားမပေးဘူးလားပေးတယ်တတ်နိုင်တဲ့လောက်ပေါ့သူတို့တတ်နိုင်တဲ့ပုံမှာပေးတာပေါ့ဆိုတော့သင်ကဘယ်ပုံမှာမူတည်ပြီးတော့အဖေမေကိုယုံတယ်လဲဆိုငါဖေငါ့ကိုချစ်တယ်ဆိုတဲ့အပိုင်းနဲ့တင်ယုံတာဖြစ်တယ်ဆရာသမီး3ယောက်ရှိတယ်နော်အငယ်ဆုံးကချွတ်တတ်တယ်အငယ်ဆုံးတယောက်ကချွတ်တတ်တယ်တောင်းတဆိုရင် तू ကဟိုအဖေက3ယောက်ဆိုလို့ချစ်ပါဒါပေမဲ့အမကြီးဆိုတာသမီးကြီးဆိုတာတည်တယ်ဆိုတော့သမီးအကြီးဆုံးဆိုတော့ तू ကသူ့တာဝန်လေးတွေနဲ့နေရတယ်ဆိုတော့ तू လည်းတည်တယ်ဒါပေမဲ့လည်းအဖေက तू အားနာတယ်ပေါ့နော်သမီးအလက်ကတော့တိတ်မတွဲဘူးဟို तू အေးအေးပဲနေတယ်သူအမေစီကတောင်းတာများတယ်။ဒါငွေစုံကတော့အဖေစီမှာတောင်းတာများတယ်။ဆိုဘလို့လဲဆိုဆရာကသူ့ကိုချစ်တယ်ဆိုတော့သူတည်တဲ့အတွက်ကြောင့်ချစ်ချင်းမြတ်တာကတင့်ငွေယုံကြည်ခြင်းကိုတိုးစေတယ်။အာမင်။တင့်ကိုဘုရားအယမ်းချစ်တယ်ဆိုတော့တင့်ကောင်းခံစားလေလေလေတင့်ရဲ့တောင်းဆိုခြင်းတွေအားလုံးကွာသွားလိမ့်မယ်။အာမင်။အာမင်။ညီကိုတယောက်ကဆုတောင်းတာရှိတယ်။သူကအာကောင်းငင်ပုံနဲ့ရှိတော့မသောအဖေ။သူအဲ့လိုတောင်းတာအဖေနဲ့တောင်းတာဟာနားကလောတယ်ကွာစကားစားတော့ဆရာတမျိုးကြီးပေါ့ဒီကောင်ဆုတောင်းအဖေးအဖေးနဲ့ဟို
Not on my pants, old Avelino. Come upon a shit of a jury park, a pillow, aba, a palo, coy, a queen, peters, or do a pillow down rally. Manzabe to Pione. Double a jury down there, both of them, two come at the usual pin up, voila. Or a pay a piece with a down rally. Think of paya, below chit the lay, the erago, a lucha pullure. Sir, Muro de Wimelu, since I come. เสียมาสนิทเนี่ยมีตะมีเล็กเนี่ยมวยไปเลยเนาะอมุโรได้ဝင်တော့มั้ยมวยก็ซะไปสรแล้วตลอดเลเดยงกันน่ะปะเนาะบาดอมุโรสรอาตีได้ไตมั้ยยกจีจีเนี่ยลาช่ออ่ะมาเลยอะตินတော့ MC ตะนี้เดี๋ยวสรลงจมุชาล่ะดิหมอล่ะสตุ๊กก้องเนี่ยมาตุ้ยไล่ตาတော့อืมငါတို့တော့လွယ်လေးတလုံးเนี่ยဟိုတောင်းဒီတောင်းဟလာဟိုလူစီมาตั้วဟလာမင်္ဂလာဆောင်လေးตั้วအဲပတ်တိလေးตั้วအလုံးဝေးလေးရအဲအဲ့လိုမျိုးလေးပေါ့အဲဒီကဆရာတို့ကအမှုတော်ဆောင်ကဆရာတို့တလောက်ဟမ်ဆရာကငားရရတယ်ဆရာတူကြဖတ်ငားရလာမသိတလောက်ဆရာတို့ပြီးတယ်ဆရာဒိမ်းဆိုတော့ငားငားစေသူကစီနီယာဆိုတော့ငားငားစေသူရှူမဲဆိုတော့
ဆိုရင်အားလုံးကခုနှစ်ရက်မတိုင်ခင်မှာပေးတယ်ဟုတ်လားမဟုတ်လားနော်သူတို့လစာမပေးဘူးဆရာတို့သူတို့ဂုံပြူတဲ့အနေနဲ့ပေးတာဆိုတော့ဘုရားကိုဆရာလည်းမေးတယ်လေနော်ဘုရားရှင်ကိုတော့ကျွန်တော်ချစ်တာလည်းသိတယ်ကိုတော့ခေါ်တာလည်းသိတယ်ဒါပေမဲ့ကိုတော့မလုံလောက်ဘူးနော်ကိုတော့ဂတိတော်လိုတယ်ဟာလေလုယပါစကားချဖို့လိုပြီမဟုတ်လားဟုတ်လားတင့်တက်တယ်မလိုလားမလိုဘူးလားအေးဂတိတော်တွေကအများကြီးပဲကျမ်းစာထဲမှာဒါပေမဲ့စကားဘုရားသခင်နှုတ်ကပတ်တော်တော့ယုံမ30ဆက်ခွရဘာပြောလဲယုံကြည်ခြင်းသည်ဘာလဲကြားနာခြင်းအဖြစ်ပဲကြားနာခြင်းသည်လေဘုရားသခင်ရဲ့စကားလို့ပြောတယ်မဟုတ်လားဆိုတော့ဘုရားစကားကယုံကြည်ခြင်းဖြစ်စေမယ်လို့ပြောတဲ့ခါမှာဆရာကလေဘုရားဘယ်မှာပြလဲသိလားယောမ8:32ကိုပြတယ်အဲ့ဒါတစ်ချက်ဖတ်ချက်တယ်နော်ယောမ8:32ဆိုင်ယုံကြည်ခြင်းကိုအဲ့ဒီယုံကြည်ခြင်းကဘလိုက်မဟုတ်ဘူးနော်ဖခင်ပေါ်မှာအပြတ်ယုံတာဖခင်ရဲ့ချစ်ခြင်းကိုဆရာသိသွားတယ်အဲ့ဒီမှာယောမ8:32မိမိသားတို့ယင်းကိုမနှမြောက်ပဲငါတို့ရှိသမျှအဖို့အလို့ငါစွန့်တော်မူသောသူသည်သားတော်နှင့်တကားခတ်သိမ်းသောအရာတို့ကိုငါတို့အားမပေးပဲအဘယ်သို့နေတော်မူမည်နေဟာစာမျက်မှောက်ပြပါမချဘူးမချဘူးစာကျမ်းစာတွေအများကြီးတက်တယ်မချဘူးဆိုဖတ်တာတော့ရှိတာပေါ့ဖတ်ဖူးတာပေါ့ဒါပေမဲ့နှလုံးကိုခါထွက်တော့မဖြစ်ဘူးဗျဒီချမ်းပိုက်ကဆရာကိုခေါ်တဲ့ထဲမှာအမခံချက်ယုံကြည်ခြင်းကိုတိုးစေတဲ့အရာတစ်ခုဖြစ်တယ်စာအဲ့ဒီဘုရားငါ့ကိုဘလောက်ချစ်တယ်လဲဆိုတဲ့အရာကအတွင်းနှလုံးသားထဲမှာခံစားသွားတယ်ဘုရားကိုချစ်ခြင်းကိုပြောမယ်နော်ပေးမှနောက်မှပြန်ပြောမယ်နော်ပေးမှမလို့ကိုရောချစ်ခြင်းကိုမယူနဲ့ဘုရားချစ်တာကိုအရေးယူအာမင်ဘုရားငါ့ကိုသိချစ်တာပဲဆိုတဲ့အရာကိုဘလောက်တာတော်ရင်းနှစ်ရေတာတော်ရင်းကိုပဲမနှမြောပေးတယ်လို့ပြောလိုက်တဲ့ခါမှာဆရာတွေးပြီဘုရားငါ့ကိုဘယ်လောက်ချစ်တယ်လဲဆရာ၃ရက်လောက်တွေးတာအဲ့ဒီအာမခံချက်ရောက်သွားတဲ့ခါမှာဆရာဝန်ခံလို့ရသွားတယ်အဲ့ဒီဘုရားမှာဆရာအပြတ်ယုံလို့ရသွားတယ်ဟာလေလုယာဘာလို့လဲအဲ့ဒီဘုရားကငါ့ကိုအယမ်းချစ်သောကြောင့်တားတော်ကိုတော့မှပေးတယ်လို့ပြောတာထာဝရအသက်ကိုပြောတာဟုတ်ပေမဲ့ကျွန်တော်ကေဖို့ရန်အတွက်ပြင်ဆင်တာလေမင်းကငါဘယ်လောက်ချစ်လဲဆိုတော့ငါသားတော်ပေးတယ်ကွာမင်းကျန်တာဘာလို့မပေးလဲဆိုတော့ဒုတိယအပိုင်းလေတို့ရပိုင်းကကျွန်တော်တို့အတွက်တခါလေးမှခက်တယ်ဟုတ်လားမဟုတ်လားကိုရိုနာကိုလိုက်ရင်ကျွန်တော်တို့အတွက်အဆင်ပြေပါမလားကိုရိုစကားကိုကျွန်တော်ဝန်ခံလိုက်ရင်အဆင်ပြေပါမလား
ကိုရောကျွန်တော်လောကမှာအဆင်မပြေဘူးတဲ့နော်ကျွန်တော်မှာမိသားစုကြံသေးတယ်လုံခြုံမှုဆိုတော့လွယ်ဘူးနော်အစုံမဲ့ဖြစ်ပေမဲ့အဲ့ဒီဖယားကမင်းကိုငါအယမ်းချစ်တာပဲမင်းကိုငါအယမ်းချစ်တယ်မင်းအတွက်ငါဘလောက်ချစ်တယ်လဲဆိုတော့မင်းသိသလားမင်းကိုငါချစ်လို့လို့ကွာငါ့မှာရှိတာအကုန်လုံးပေးပြီးပြီဆိုတော့မင်းငါ့စီမှာရှိသမျှအားလုံးမင်းတဲ့ဖြစ်မှာပေါ့လို့ပြောတဲ့အာမခံချက်ရောက်လာအဲ့ဒီအာမခံချက်ကဆရာကိုတကယ်ကောင်းကြီးပေးတဲ့စကားဖြစ်တယ်မင်းတို့လည်းဒီလိုပဲခံစားမှာပဲတချို့လည်းဒီကြောင့်ပဲအဖြစ်တည်သွားတယ်လို့ရှိမှာပါဖယားရဲ့ချစ်ချင်းဟာတဲ့ရဲ့ယုံကြည်ခြင်းကိုဆွဲတင်တာဖြစ်တယ်ဖယားကတဲ့ကိုအယမ်းချစ်တယ်ဆိုသောကြောင့်ကြီးသောမှုပြုတ်ပေါ်ရတဲ့မြင့်တန်တဲ့လွှမ်းခြုံတော်မူသောဖယားဖြစ်တယ်ဒါကြောင့်မလို့အခန်းကြီး၈မှာပဲကြည့်အောင်ငွေ38:39အကြည့်ပဲအကြောင်းမူကားတည်ခြင်းဖြစ်စေအသက်ရှည်ခြင်းဖြစ်စေကောင်းကင်တမန်ဖြစ်စေအထွတ်အမြတ်ဖြစ်စေအာနာတကိုးဖြစ်စေမျက်မှောက်အရာဖြစ်စေနောင်လာလက်တန့်သောအရာဖြစ်စေအမြင့်ဖြစ်စေအနှိမ်ဖြစ်စေဤရေမဆောက်၍ဘယ်နမိတ်တအရာမျှသည်ငါတို့သခင်ယေရှုခရစ်အပြည့်ခံရသောဖယားသခင်ရဲ့မေတ္တာတော်ဘုရားဖယားဘုရားမေတ္တာလဲဖယားသခင်ရဲ့မေတ္တာတော်မကွာစေနိုင်သူငါသည်သဘောကျတယ်ဟာလေလုယာအာမင်တမန်ရှင်ပေါလုကဟေးငါတက်တာလည်းမပူစရာမလိုအနစ်လည်းအနိုင်လည်းရတယ်မြင့်လည်းရတယ်ကြက်တာရတယ်ကြက်တလို့လို့ဘုရားသခင်ကငါ့ကိုအယမ်းချစ်တယ်ဘုရားဖြစ်တယ်သူ့ရဲ့မေတ္တာနဲ့ငါ့ကိုမကွာဘူးကွာငါ့ကိုအမြဲတမ်းဆွဲထုတ်ထားတဲ့ဘုရားဖြစ်တယ်လို့ तू သိတော့ကြောင့်သူ့တက်တာလည်းမအဲ့ဒီဘုရားနောက်ကို तू လိုက်လို့ရတာဖြစ်တယ်ဒီသင်တက်တာထဲမှာဘုရားနောက်ကိုလိုက်ချင်တဲ့ तू ဟာမှတ်ထားဘုရားစကားကိုကြားတယ်ဆိုတာအဲ့ဒီဘုရားသင်ကိုဘလောက်ချစ်တယ်လဲဆိုတာကိုသင်နားလည်ဖို့လိုတယ်စနီမောင်နှံတွေမှာလေတယောက်တယောက်ချစ်ကြတယ်ပထမပဲချစ်တာတော့ဆွဲလန်းခြင်းနဲ့ချစ်တာပေါ့ဒုတိယချစ်တာတော့အနစ်နာခံခြင်းနဲ့ချစ်တာဖြစ်တယ်အနစ်နာခံတယ်ဆိုတာကအများကြီးလိုက်ပြီးတော့ရှေ့တန်းမှာသွားပြီးတော့တလန်းပြစ်ပေးတယ်ဆိုတဲ့အပိုင်းကိုပြောနေမှာမဟုတ်ဘူးလေနော်ပြောချင်ကာဗာကာကွယ်ပေးတယ်ကြီးစုပေးတယ်ဆောင်းလျှောက်ပေးတယ်အတူတကွသွားတယ်အာဆေးမကြမ်းမာတဲ့ခါမှာကြီးစုပေးတယ်အာပြီးတော့နားလေပေးတယ်ဒါတွေအားလုံးကနားလေပေးတယ်မဟုတ်ဘူးလားဒီအရာတွေကသင်တို့ဇနီးမောင်နှံတွေကြားထဲမှာတော့အဲ့ဒီချစ်ချင်းရှိတာအဲ့ဒီဖယားကตาရွေ့ချစ်တော်မူသောဖယားဖြစ်တယ်တော့တစ်ကိုဖယားသခင်ရဲ့မေတ္တာဘယ်တော့မှမကွာဘူးဆိုတာသင်ယုံတဲ့၍အဲ့ဒီဖယားကိုသင်ယုံလို့ရတယ်အာမင်ငါ့ကိုဘယ်တော့မှမပြစ်ဘူးငါ့ကို तू ကပေးဦးမယ်ဖယားဖြစ်တယ်ငါ့ရဲ့ကြီးတော်မှုပြုမယ်ဖယားဖြစ်တယ်အဲ့တော့တင့်တက်တာထဲမှာတင်မြင်ရမယ့်အရာတင့်တက်တာမှာလိုအပ်တဲ့အရာကိုတင်တောင်းတယ်မှာအဖေကိုတော့ကျွန်တော်ကိုယမ်းချစ်တယ်ဆိုတဲ့နှလုံးသားကတင့်အတွက်တင့်အရေးကြီးတယ်။အဲ့ဒီကာမခံချက်ရသွားရင်ဘုရားပေါ်မှာယုံကြည်ခြင်းတိုးလာတာဖြစ်တယ်။တော့ဒုတိယဆင့်ကဘာပြောလဲ။သားတော်နှစ်တကွသားတော်လည်းပြီးတယ်သားတော်တကွလည်းပြီးတယ်။ကျွန်တော်အလုံးမင်းဘာလို့စိတ်ပူသလဲ။ဇာတိသွားအောင်ကျေလို့ချီးမွမ်းလို့ရသွားတယ်။အာဒါဆိုတော့ယုံပြီ။ယုံရဲသွားတယ်။ဟာလေလုယာ။အာမင်။ဖခင်နဲ့ယုံတာပေါ့ပေါ့လေးဆိုတာသဘောပေါက်သွားတယ်။ဆရာဖေကပြောတယ်အမှုတော်ဆောင်ရင်နဲ့။ငါသားတော်အမှုတော်ဆောင်လို့ရှိရင်နဲ့မင်းနံပါတ်၁မင်းလေးသလားမလေးသလားစဉ်းစား။အဲ့ဒါဆရာဖေရဲ့ဩဝါဒ။လေးပြီဆိုရင်တော့အဲ့ဒီလေးတာမင်းဖခင်ရဲ့ယေရှုရဲ့ကားတယ်မဟုတ်ဘူးလေ။အဲ့မင်းကားတိုင်းမင်းထမ်းထားတာ။အဲ့ဒါပြစ်ချရတယ်။ဖခင်အမှုတော်ဆောင်ဆိုတာပေါ့ရတယ်ကွာ။ตัวไอ้หลูမျိုးอามักขันเจไปไล่ตาเสียอภิยะเลยอมุรอได้วนออกมาเลยตัวได้ต่ายมินดาโอ้เสียตัวได้ต่ายมินในคําตัวก็ก้องจี้ไปสุตองไปเลยอะทินตัวชิมันอะทินตัวก็เลยเสียเอาสุตองไปเลยดิดีนี่ที่เลยเสียเอาซัพพอร์ตหลุดเลยชิมันอะทินตัวอาเมนอาเมนไม่รู้เนาะประมาณปีเลยซัพพอร์ตหลุดท่าเลยเสียเอาเสียเยอะกว่าก้องจี้เนี่ยเนาะดีนี่ที่ตัวไปเลยชี้สุดแล้วจ้ะกงอยู่เลยเสียยังกงอยู่เนาะเสียเปียเปียวเลยงาตาพยาขอยมีดาเนสิกกว่าสิซีเลยป่ะเปลือสิซอมินหมู่ดอเเละมาป่อป่อลีผิดนี่ตะล่ะนัมเบอร์1เมมาป่อยินเนาะมินอ่ะมีหลุดทาผิดเลยมินเนาะตริทานัมเบอร์2เมวันหมี่ยวนี่ตะล่ะเลยสิตะกว่าโอ้บลูฉีดิจาๆตลอดอนึ่งอเม็ดเนี่ยมาพยาเมตตาไม่กว่าปูสุเลยยุ่งจิจิงหาตื่นตั่วตื่นเยจีเลยตลอดพยาเนี่ยเมตตากูคันอยู่ซ้ํามาအာမင်အဲ့ဒီဘုရားငါ့ကိုအယမ်းချစ်တယ်ဆိုတော့ဝန်ခံပါဒီနေ့ကိုယ်ကိုယ်ချင်းဆိုပါလေဘုရားမေတ္တာခံယူတာလေမျက်မှောက်တော်မှာနေနေဆိုပါလေဘုရားမေတ္တာခံယူတာလေတဲ့လိုအပ်မှုပေါ်မှာလာတာမဟုတ်ပါဘူး
พยายามมิตรกับเต้ทำมาเย้าอะไรเต้ลุ่มเย้าเชียร์อะไรเลยเต้มิตรเย้าอะไรคำว่าโยจีนี่โตอะไรเลย worship praise of worship กันเลยโยจีตูดีกูไปลุ่มเย้าเสียดำพบุญพยายามกูไม่ตีเด็ดปกกูเลยวันเย้าอะไรเนาะบ้าไม่มาตีวันเย้าเดชสุดาชีบาลีไม่จริงใช่ไหมเนาะพยองเล่อะไรขามาเต้ตีขานาจโนจ้าเลยแล้วกูยังไม่สวยขอลาจ้าเลยเชื่อเลยทำไมไม่สวยเลยขอลาจ้าเลยกูต้องเงี้ยจริงเลยโอ้พี่สิจริงรู้ป่ะเนาะตัวเลยลุ่มยาวสิจริงเลยตัวแต่ตอนนี้มาแค่แค่มือเรื่องเจ้าเนี่ยเรื่องอะไรล็อกกันล็อกกันแต่ยาเรื่องอารมณ์เนี่ยมันลุ่มพวกยาด้วยเอริพยาก็กำยาเดียพยาสุราเลยแต่เอริมีตาหัวขันซาบุลโลเลยชอบต้องเสียชาวเรื่องอารมณ์ตีเลยทำไมพามันเนาะเอาเลยสุราตายยี่จิโลชอบต้องเสียชาวกับปลาดำมาจรวดพยาปลาชิเลยพยายามกินตาเราก็ยงจีดอตัวปองดูดีพี่สีเจนตัวไม่ยาวดักไอ้ที่พยายามก็มีเกิดในบ้านเชื่อพี่ยงจีเรตัวหาเลยพี่สีเจนไม่ยาวไปเท่าไรแต่ยาวต่อไปนะพี่สีเจนส่วนเงยตัวละเงยมันตัวเราก็อยู่ท่าพี่วัยนะดูน่าเลี้ยงเท่าไรแต่ยาวต่อเท่าไรแต่กูยาสีเจนอ่ะยาบุพยายามก็ไม่รู้เรื่องเลยสุดเลยตบาดีตัวตาเราโกสุนเนติล็อกีตาสุราอภิตามีอะไรเจ็บไม่ตัวปุกุอาโกยาไม่นี่เลยปุกุมีป้าไม่ได้เกิดกูอภิมชีเลยปุกุที่ยังบอกมาเนาะงี้เจ้าไม่สุเรศโสยงนี่เลยปุกุเลยอาลงด้วยกูรู้สุนาลูกเปลี่ยนเลยเนาะทาวระเตยาสิจริงอ่ะปีตนาดอมือเดียวพักมีเรื่องมิดดาบเล่าชีเลยตาดอยิงกูไปนะตาดอกูส่งดอกมือดีแต่ล็อกกี้ตาดอกูชิดเดียวสุดตัวเอ๋อสากรีก็ชิดดอกมือดอพยากาเต็งกูอับเบี้ยสีเด็กไปกันชิดเดียวพยาปีโรมาอับเบี้ยสีเด็กขามาชิดเดียวทาวรัตย์ยาตัวเองน้องมาเต็งกูปูวิชิดเดียวพยาจะใครจะชุดเดียวเขาเสียชีเลยน้องไปเลยอับปิดตากูชิดตาเนี่ยติ้งกูชิดตาเนี่ยดูบาเบ้สวยมากเดี๋ยวเขาจะชี้เลยเสียเราติ้งมีอยู่มาตู้ตาตัวมีตู้เนี่ยปูชิดมาบ่มองละเนาะตู้มีตาตู้พี่ตัวอะไรเขาเนี่ยเราเนี่ยกวาดกวาดไปเลยเนาะเอ้ยงาตาตู้มีอะไรไอศครีมชีไม่ได้ฉันทาร์เลยทำอยู่ดีเลยเอ้ยอะไรชี้ทำไม่ชี้ละฮาเลลูยาเนาะอับปิดตาเนี่ยชิดเลยล็อกกี้ตาเอาลงชิดละชิดเลยทำไมกูตาจะได้ไอศครีมฉันทาร์เลยพยายามพี่เลยเนาะติ้งกูเนาะพร้อมสู้โอ้อเมียมาทาจีเนี่ยสวยสกะลงตรงน่ะเลยมะล่ะติงบ่รู้ว่างานนี่มาทําติงบ่อเมียไม่ทําติงบ่รู้ว่าอมีไม่ผิดเสียอูก็ไม่ผิดเสียมั้ยสวยสกะลงนี่อารมณ์อ่ะติงไอศกรีมฉันทาเลยสรแล้วโตๆเลยเปียวล่ะเฮ้ยเอาน้าไปมาซะมีโอชอนไอ้ชื่อว่าเอเดรี่อายชื่อตรุไม่จุยเนี่ยมิ้นตั่วไปชื่ออ่ะอะหล่าမျိုးดิปอเนาะฮล่ะทีนี้ติงกูไอ้หลุฉิดติพะยาผิดติอาเมนไอ้ฉิดชิมิดาก็ติงอยู่ป่ะเอริชิชิมิตาก็ติ๋งโหยงจีเซ่ได้อย่าผิดเตยอเผยอ่ะง่าโหยังฉิดเตลุติ๋งติลาเลเลติ๋งเสร็จดาเลมอ๋อกูรอง่าโหฉิดต้อจ่องตาวงอยู่เมซอติลาเลเมดุดะฉะกะเอริพยากะเบลောက်ตะโกษิตะเลติ๋งติบ่รู้เดลูซอตัสวะနိုင်บ่อสินนี่อายရှိเลยเนาะไม่ရှိล่ะရှိเดตัสวะနိုင်บ่ดิရှိเดเอริตัสวะမိုင်မှုတွေဟာအကန့်သတ်ထဲမှာရှိတယ်လေเสียโซเมสิมาลาปิโรมาเสียตมีก็ทีนี้เสียตมีอมีอภิเยเลี้ยงเมียซี้เวไปว่าซุเบเวไปไหนมะแลหุล่ะเสียอะกันตัดผิดเลยเสียก็อสวันตัตติกะอะกันตัดแท้มาชื่อลูซอราโซเตโกฉิดเตปุกโกผิดตาตะจองไอ้ปุกโกเยอนันตตะโกษิญผิดชิงโกตินติบ่รู้เลยไอ้อียากะเตยยุจิจิงโกสวดตินไล่ตาผิดเลยนัมเบอร์1ก็ติ้งกูบลาฉิดตะเลอติ๋นตีลาเลยไอ้พะยาก็ติ๋นยုံลาเลยมั้ยอาเมนบอสติ้งกูต้ารอเนี่ยตะกว่าหลูราอารมณ์ไปไหนเนี่ยพะยาผิดเลยต้ารอยิงกูโดมาไปเลยสรแล้วจันน่ะอารมณ์ไปมั้ยพะยาผิดล่ะนัมเบอร์1อะกฤตรนัมเบอร์1นัมเบอร์2ก็เอริพะยาก็อนันตตะโกษิญผิดเลยสรติ๋นตีลาเลยเสร็จจาบลาผ่านซินเนี่ยพะยาสรติ๋นตีลาเลยติ้งกูเปลี่ยนเส้นเนี่ยอาคามาทูช้าสว่าเปลี่ยนเนี่ยพยาผิดเลยทูช้าสว่าเล่าไหนเนี่ยพยาติ้งกูตาเวจีเดียวผู้พิวเสียจีเนี่ยพยา
Then go be a camel, another to go she pitted so thin nale lying. And it nale jay poma. Then you suit down jinga quadra. My pinna now pion lo be a pia mola. Majamau. Say I want pure tickets at the girl. Go walk at my kind of danger with it and I pioppy. Hallelujah. And now you're going to patelo. Then Jimmy will do it and now you're going to yase be pure. One leave be mother to Bodongata no lacha do Nadi Chanta be me lo pure payape. Kuro matana in that yard, come on, she lo pure payape. Look at Kanchi Tipa Marine pure as a galley. She did. Ange, those in a cremale. Look at Kanchi Tip. Marine. Going to money, pure as a car pity. Those are conima. Payaki, don't nine door, mamuto, a mu, mashihu, pure sule. Don't nine door, mamuto, a mu. Pamazaga, matanine, yamshulu, pure book out, you know. Tamasia, you rather. Don't nine door, muto, ah, how about? Don't nine door, mamuto. Hola, I look your. Mari, a chido di time, no? Payada kin, tan nine door, mamudo. Tan nine door, mamudo, a mo machine. So, a no, nakapio little abombia pedora. Matan nine ya machine, a lupura. Tan nine door, mudo, tan nine door, mamudo, a mo machine. Say you rather than let, no? Pamari patta of matalori later. Payalakin, Matina, but she woolo, Marigo, Piola de Kama, Wunkandore. Payalakin, ye, Tanai Domuji, Payalakin, that's one I jing go thing, gong gong the bob of doye. But Pinna now Pinna, the Payapite. Jamaga, a pube. Luyao Janem says Sandy Babu. But little Tamu Malay, so they may go to Mire Kama, going to Matu Alu Piorelli. Did it take the Tarema, Tandia? Tandia Sura. My young net on the young hole. Young chin lo, pitted Tanza, Shita Barry. Erasia, the boy, you know? Young chin lo, Tandia and Mira. That young chin lo, Mira is got the job. My young woman, so see them, you know, poetry. And the Vina, poetry was zero ball, top, pitanang, throw the pure up home. Did it take that Tarema, any payaga, tan nine domudo, payapit? Koro tan nain do mamu do a mu machine. Dago ten na le ye. Te su down je. Te pure su je. Te payavara ma pure. Koro tan nain de sure, the chingu geno sure kamadolagong. Koro look baby sure as gari yari. Aloga. Te boarema. Pilla me sura ten tilu yare. Payashinga tingu a ya chit dojang. The Kalima, any jarima tare gala shitate. Yonga setima, Mari Matane, Lazru Jampar. Eralin in a paper, no? Then I let to worry. Yonga set it. Shall take me jar of our cup, shappy, no? A kangi setima, Yonga setima. Angen neba, tickle pame. Niema, Marine, Matado, Nito. Betani Juada, Lazu Mishido to the other, Nalia Nili, Nare, but did you know? Nanili. Nalia Nido, Lazu E. Nama, Marica, the King Payago, Simwini, Lavi, Chido, Mimi Zedwin, Toto, Mari Pite. So the King Piane, Yan, Jindi Piroma, two Chaswa, but Puzo, but that now done it will let me to deal it, crypto deal it, the King Shooty. Yamado, the Atando, those say, Louis, the King. Goro chito mudo to the Nalia Nibadi who shouted. Nalia needed some of the ubo, no? So Pinai Jiga, Nara Pian Piao Tua Nine. To Zagago, Yeshu, the Jaro Muli, to Nadi Three Namaho Zagapio, we know? Do ye Sigalon Lavi? No, don't do a twelavi. Payasa Galavi, Bono Pala with him. Do Babioso, to Nadi Three Namaho, Piata King Bono with Tin Shazi, though an apide. Tona John Piat King thought of the bone tin shaggy shillem who made on bullet. So it is a glow in Piore.
Pima tu balu leso, Yesu di mata ku lagau, tuhi ni mana lasu ku lagau, cipta mui. Cipta, ti dalam hobi lu piala itu, nane bi homa cini ya. So nane peka senza mesuain do, ngau takin cipta, na piala pu loshi de. Tapi sepatu lasu nadi ku jah do muli, cua do mumu be, tuhian ne naya tani lai de. ตาเวจีตอหมู่ปิ้วปวยแต่ตะคาตลีมาติยยุ่งจริงๆสวดติดตะเดพยาเปดติงกะนาราลောက်เปจำมาซีเมลุยุ่งเยพยาทะคิงอ่ะตะคาลีมาติงกูตาเวจีตอหมู่ปิ้วฉิเดพยาเปดอาเมนอะน่ะติกาวเนี่ยเสียติใจเดล่ะตะคาลีมาเสียรัวยุ่งไหนนาลောက်เปยุ่งเนี่ยพ่อฤษีเดผิดไหนจีบอมายุ่งเนี่ยพ่อฤษีด้วยเสียรัวหลูမျိုးบ่ตั่วตะฮะยีเลยตั่วล่ะบ่ซุตั่วล่ะ ผิดไหนจริงมันผิดไหนอกตั่วล่ะมันผิดไหนโดสุรเชิญเนาะอืมๆนะเสียซาบิไอ้กะจะเนี่ยพยายามอ่ะอเปียยุ่งเลยอ่ะสอตั่วป่ะตั่วน่ะมาเลยรู้เสียแล้วสุรแล้วหมดตะชุดตอบไลน์นี้ชอบตัวเลยพ่อเอเชียมันผิดไหนเลยผิดไหนเนี่ยพยายามสุรเต็มบลูจี้สุรชิมอมล่ะผิดไหนเนี่ยดีละกูรู้สิละกงตัวไปตกขะไปงาละเสียปี้เสียมิหาเลลูยาละสาเลยกูตุนเนี่ยต้องท่องปุ๊เลยแหละแม้ตะติคันเนี่ยมันผิดไหนเนาะหมอบุผิดไหนเนี่ยตะเงินจริงเนี่ยละก
ပြဿနာအကြီးကျယ်ကိုလိုကနာဖြစ်နေတဲ့အရာတွေပုံမှာတာပြည့်ကြီးခြင်းဖြစ်ဖြစ်ဖြစ်တယ်။အဲ့ဒီအရာကိုဆွဲတင်ဖို့ကျတော့တကယ်ရှုပါလို့လေနှစ်ရက်ဆက်နေလိုက်တဲ့ခါမှာလာဇရုတည်သွားရော။ဒါပေမဲ့ရှေ့မှာဘာပြောလဲသူလာဇရုနာသည်ကိုကြားတော်မူရဲ့ကြွတော်မူရဲ့ထိုးရဲ့လာဇရုကိုချစ်တော်မူ၏ချစ်လည်းချစ်တယ်။ချစ်တော်မူသောသားတို့ဆုံးမဆုံးမတာမသိစေပါဘူး။ဒီမှာသိစေတာချစ်တော်မူသောဆုံးမလို့ပြောလားမပြောလားကျမ်းစာပြောတယ်။ဒါပေမဲ့ဒီမှာသိသွားတယ်။ဒါပေမဲ့သူ့ရဲ့ညီမတွေအမတွေသူတို့အသက်တာတည်းမှာသိချင်းကိုတော်မှရှင်ပြထပြောက်စေနိုင်တယ်ဆိုတဲ့တာ၍ကြီးတော်မူပြုတ်ပေါ်ရန်အတွက်ကြတော့ခဏနေတယ်ဖရာဖြစ်တယ်။တော့သင်သက်တာမှာသင်တောင်းတဲ့ကာလကိုသင်ကြာလာလေဖရာသည်တာ၍ကြီးတဲ့မူပြုတ်ပဲဖရာဖြစ်တယ်။တခါလေးမကြာတယ်နော်။ကြာတယ်ဆရာ7တစီရဖို့အတွက်ကို3နှစ်လောက်ဆူတောင်းရတယ်ငငယ်တုန်းကလေဆရာဖေပြောတယ်မင်းတောင်းဟာတောင်းတာပေါ့ခရစ်မတ်မှာ7ကသူများခရစ်မတ်ထရီအောက်မှာ7ထားထားတာဟာဆရာယုံကြည်ခြင်းဟာငါ7မင်းဟာလေလုယအော်တာဘယ်ဟောမှာဆရာညမတဝန်းကွဲသူ့ဟာသူ့အိမ်မှာသူ့ဘာကြီးအိမ်မှာထားတယ်7လေသူများရင်သွားပြီးခရစ်မတ်ကာလဆိုဆရာတို့အမျိုးစီမှာရှောက်ပြီးခရစ်ပရက်ဆက်ရှောက်ယူတာဟုတ်အဲ့တော့ခရစ်မတ်ထရီအောက်မှာမောင်မမ7တစီထောင်ထားအတိတ်ကလေးဟာတေးကြပြီးငါတောင်းထားတာတနေ့ကျော်လေးပြီဒါပဲမဟုတ်ဘူးအဲ့ညီမလေးတွေ့ဖြစ်တော့ခံစားရတယ်တုံးနှစ်တောင်းတယ်တကယ်တောင်းတယ်ဘုရားသခင်ကဘယ်တော့ပေးမယ်ဆိုတော့မပြောတော့သတိထားဒါမှတာ၍ကောင်းတဲ့အရာပေးဖို့ကြာတတ်တယ်နှစ်ရက်ထပ်ဆောက်တာလေအာဘယ်လိုခံစားမလဲမောင်နှမတွေညီမတွေအရင်ခံစားပြီနောက်ပဲဆက်ဖတ်လို့ရှိရင်ကိုရိုလိုင်းသိမှာမဟုတ်ဘူးတို့ဘာတို့ညာတို့အစုံလာတာဒါပေမဲ့ကိုတော့ပြောတဲ့စကားရှိတယ်။နော်။ငါတို့အဆွေလာဇရုသည်အိပ်ပျော်ပြီးတွေ့ချောက်တယ်ဆိုတဲ့အကြောင်းပြောတယ်။အငယ်14မှာထို့ကြောင့်ယေရှုကလာဇရုသေပြီလို့ပြောတာရှိတယ်။ယေရှုသည်ရောက်တော်မူသောအခါ16မှာလာဇရုကိုတင်းကျိုင်းနဲ့တင်းကျိုင်းထွန်းနဲ့လေးရလွန်လေပြီးဘေသနိယွာသည်ယေရုရှလင်မြို့၌တတိုင်လောက်သာကွာသည်ဖြစ်တတိုင်ဆိုသိမဝေးဘူးလေနော်။မာသနဲ့မာရုတို့သည်လည်းမောင်သေးချောင်းကိုသူတို့ကိုနှစ်သိမ့်လိုသောငါယူဒာလူတို့တွေလာကြတယ်ယေရှုကြွလာလို့မူကြောက်ကမာသစီကြားတော်မူခြင်းကိုတော်ကိုခရီးဥွှေပြုတ်ပြီးမှမာရိမူကအိမ်၌ထိုင်လက်နေတယ်မာသကသခင်ကိုတော်ရှိတော်မူခြင်းကျမမောင်မသိပါဆိုသူယုံကြည်ခြင်းကအလေဗယ်တစ်ခုမှရှိတယ်လေနော်သူယုံကြည်ရှိလားရှိပါသူချစ်တယ်သူမောင်မသိနိုင်ဘူးအမိသာပြန်လာရင်အမိသာရောက်လာရင်မသိဘူးလို့သူယုံတယ်အဲ့ဒါကတခါလေးမှာဖြစ်နိုင်ခြေပေါ်မှာယုံနာဖြစ်တယ်။ဖျားချစ်တယ်ဖျားလုတ်ပေးနိုင်တယ်ဆိုတဲ့အပေါ်ထက်တခါလေးမှာဖျားစောင့်ခိုင်းတဲ့အရာကြတော့တာရွေ့ကြီးတဲ့မှုပြဖြစ်တယ်။ကိုတော်ကဘာပြောလဲဆိုတော့ယခုတည်လဲရှိတော်လဲကိုတော်ဒီကျွန်တော်ဆုတောင်းတော်မူသည့်တိုင်ဖျားတော့မာသကလည်းနောက်ဆိုးသောနေ့မှာရောက်လာမယ်ဆိုတဲ့အကြောင်းပြောတယ်။အဲ့တော့သခင်ယေရှုဘာပြောယေရှုကငါသည်ထမြောက်ခြင်းအကြောင်းအသက်ရှင်ခြင်းအကြောင်းငါကိုယုံကြည်တော်သူတည်လွန်တော်လဲရှင်းလိမ့်မယ်ဆိုတဲ့အကြောင်းငါ
Ngaku yoju atas si no tu si demi asal ecau ni tu biar lekah ma, mata lama macam ni. Elak aku rupian cua la lekah ma pih meki salu baru ni tu biar lek. Toto lebe, angge lizat dema, jau la lekah ma. Liye si babi husau de, Yesu kalle tindi jau ni, piat kim bau anu pogo miame, jau ni sura sekelung lawi ay kacarau. Lihat lombi bi, pusing nanti bi, tapi tenjung dah la, saya yang kain ni pihak ni, tapi pihak tengok cipte suah kayu ba, nama tu, anda ada gosip cipte tu pihak tengok ye, muka isah teh, tapi cido mupi ni ni pihak ni, malu ni dah masih, tan ni dah memudo, mudo jong tak kuyang masih ni pihak ni. Eh, agak ribu ya. Alau tu dino masih ya. Dudia singaroh, alau teh, tawie jido mupiu nene payapi le. Tu sampai dah le me. Tiye yuji jine alik ajaroh tiye wukah lah. Hallelujah. Tiye jinga simpian tamiao cinsu le ajaun, kuroga yakai dah le. Tone jaroh ma, siapa ya mesebe yaubi le. Oh, sebenarnya jauh pi, so lebih lah leh ramai juga, no. Biar umur Thailand ni tu mampir deh siapa. So sila kira mah Thailand ni sebenarnya mampir lah ni siapa ya? Aku siapa kau? Biar tu customer tu jual apa, no? Customer tu jual, timur ni jauh lah. Biar tu apa aja tu sila deh, ni saya. Belau di sila deh, kemari belau di sila deh, so ramai juga. Biar mampir bawa ngata ngah sebenarnya siapa nama kau so taxi buat demi jual, insya jauh lah lojir deh. Rally pi deh. No, England tu dia rally, no. Dia tunggu dia heartbreak dia panen. Ah, ekima, oh, pemain mas, oh, no bom tu dia kelari si dia sebaya mesir ali. No, cici cici, ni sana sila ma. Rally so, ada betul betul ni, no. Amaya orang jadi, ni lema, no. Biar break usual ni, apa tidak ni, no. Ada ma, jadi hal ni, no. Oh, siapa ni le? Oh, ngapai ga, ngaku sampai entah lah. Tunggu lah, sudah awal ni. Tapi tu mian itu mampama, tu mian siapa mampar lepik kami, siapa orang mati cecok, sebab sekurang mampah, sekurang orang mampir dia, no, sebab itu, yau lah. Ada benda ni sila ti lah. Siapa ini orang cakap lo, no sombi, oh, sebab yang kau orang aji lo, tahu siapa si dua lah, piang piang lo lah, tapi pelan lah, piang piang lo biar si dua lah, lo biar semua lo deh, no, siapa dua lah. Hal lebaro, account sok gua piat kini pira pira, sama ya le, no, sama ya le. Eh, ingat ni yang sudah awal ni. No, ingat ni home sale malah sudah awal ni. Eh, cuma aku ah, sebab lu jadi awal ni. Jadi ada naupi, no, naup deh. Tapi awal ni. Kalau sih, jadi tiada dah dia mah. Sangkai ni le, puji lah lupa pilih. Amen. Puji lah lupa. Jadi mah, lazat aku tua ke lu pilih kamera. Tua lah le. Siapa mampir lo? Ada biasa yang tua le. Lazu tuai lagi lu lihat tu, tuai lalu jiwa mereka hijau ramu dua ka, telon dua tu di bumi cile ni nangai bayi ni jile, mana gule pawai ni sili tuai lale, Yesu kare tu ko pelu peba, tu ka mari sido lado juta lu apa udah di Yesu piu do amu ko timi ni koro ko yuji jare, Hallelujah, piala kena tu ko jiwa mu piu da, ini piala bono tu pilih. Then I'll mataba. The payago yomado say, Gimbido. Goro nago yanchete lu, wokamba. Nago, tu taro genoma, manamio bede payaga, dikesalo, talibo. Hello, mintam. Goro te gire, dati de lu, mintam. Goro yanchi mare payapi, dati ni libe pite lu, wokambido, then wokalare, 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 so it didn't alone dare my ariaga, a depilare. Wokajiso, a depe. Wangka Jesus ada no, kenapa Wangka? Kenapa Wangka? Eh, tapi ini tidak dalam pelajar. Jadi sambo di sana, lucu ya, ini sambo di sini mana? Sambo di yang ini masuk siaran apa le? Lihat nanti apa kau le, mula le, tiga lunge lam dia siang ni, ha? No, lihat nanti tu tiga lunge, lihat nanti apa betul? Sisa lunge, terdengar tak?
lansir lu ngan, ame lansir no, u ni wilu thara di no. So siapa leader ni so siapa monitor leader mas siapa monitor so the jauh lu mas siapa atas ni cezau cemai, kolam apa u, no? Ait tiga lu ngan tu ye, balai acer leh cila ngah cila tu, oh oh suar ya, no? Tang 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 tang, jauh dah dia lu ni alau siapa, ada siapa mati ya piro, lu cara, pernah main orang ni sapa di, nampak lu cara, guram tato. Kurang betul. Aduh, orang tu alus sore. Oh, subah mian la lek hamali. Atau dalam yau la, no. Malah, yang cici jenisa bayar sekarang mian mian jauh lu le. Yang mana sese sekali ni pay. Yang mana sese sekali. Yang cici jenis ni, jangan la cici abis pi, jangan la cici ni le. Nenek masuk ni minum soda depan isi. Saya alam tu pilih, dah je, no? Angin sekurang, yoma tersebut sekurang, sami nanti ya sih seneku. Yang cici jendih, jana jendih apa yang pilih, mian mian jabo lure. Kediri lure show jalo biarapu, a jing jing jata pu lure. Amin? A jing jing jasa ma, ai jaja gurat tingku ringa sopja bo lure, no? Di ni jero jara di show yoneli. Jadi orang terdiam malah pilih kamera jangan zoom itu ada. Terdiam malah pilih kamera apa orang mahu zoom, apa orang yang jadi tu pilih. Waktu baca le sura, sura kalau tengok ni biasa orang cakap apa. Apa orang yang pilih mana pilih. Di ni tu yang cuci jeans sura, pilih sekarang cakap juga. So, jangan jeans apa, jangan jeans ni le pilih sekarang sekarang dua pilih. Pilih sekarang tu tengah. So baca le, yang cuci jeans sura pilih belau cut le cakap. Tapi pilih tengok yang cut esok itu, pilih apa sekarang. Cui lu yale, nui lu yale, tau lu yale. Ini payah ke unlimited payah. Akan tak bau tema joro muda payah pilih. Anada tu kosin pilih. Tu mertan ini tau tu memuda amu. Tak kuma masih le payah ku ten tau ye. Tengku ian cik tu jang pisem ay payah pilih. Ini payah ke tengku cik tu jang tado sini tu gua ten lura alu mabibeh mandi bulu biar le payah ke. Jadi ni attention tau muda payah pilih. Tengok yang cerita sudah kanyu ba, tadi digini yau lara pokok pilihannya, tadi yang cerita pilihannya, yang cerita mahu dia pilihannya, kriyan mahu dia kriyan mahu dia pilih, nampak tu payah tengok cerita lu siapa, ama kanjir pujane, yang ni payah sih kauji bebas si, cuma dia tapi rumah sekaya, tercium sura, no, cium sura, change jauh, tercium terbuat sura jine, nampak le siapa, nama si wei si dia jauh, sekaya, korai cecium itu aku ceru kanyu aw. Piasin kalau cenderung belau cipta le sudah aku wongkan yang kalau cenderung aku cipta Lazarus kalau tu cipta no, dan naya sah nali tersenyi di deh. Tengok cipta mana sah ini no Hallelujah ber, ada puji deh mupir deh. Saya dah lama macam ni, ada kerja tawie cipta mupir me piasin deh lu wongkan yang Hallelujah piasin nama di bauji basi to, cipta mupir deh piasin nama di dalih bauji basi. Kalau mita aku tadi mili deh kanyu ada cang Yesus deh. Kalau sih mian gadir orang pun ramu do, ia mian ada Yesus deh. Kalau tan nain do, mamu do, amu dzom, tak kuma masih ramu do, payah betul orang kalau Yesus deh malah pa. Kalau Lazarus itu cipte, tu do naya kalau saun deh, tawie kalau bau no cinc sabu deh. Jadi cerun te dalih mati kali saun ni ada kala le sida pare. Tu do kalau sih mian tu te tawie cido mu piu boleh le pinsen do orang Yesus deh. Kalau sih suai deh ba, yang cincin deh ya di deh tu deh selip pisie ba. Kalau tu Kurau ye yuji jin, kurau bapa yuna, kurau gu yuna pide. Kurau mina bapa siri payah kurau pide. Terus terdalam apa ciri mu piu me payah di kurau pide tuju. Le terdalam sila anna pare. Orang lain kan ciri tu dia cium le kauji pide kama kursi laka pa. Terus terdalam apa kurau ne sila yatu ye bodo tinjau tu mian pisi pa mian cang. Tung bar su pide umdo kamiru payah tanda bapa mian daro, daro payah ciri lo. Tan shindo window payah lampia pusang bida payah cino di. Lao jalo ni ko mama tiaw si boy. Yaku cima sali kala semie di si di mie basi do. Ah.